Samu Dekato Chanda Go Pomo Cha Song Ke Ara Akhu So Yen Ne Paong Na Se Diri Pye Dwa Bari Yango Samu Dekato Chang Wen Ema Sitta Ye Pye Khan Mu Jang Chanda Na U Pye De Go Pomo Ne Go So Na Indo Pye Song Ke Ara Bari Ne Ye Bo Pye Lo Ma So Ke Ma Wai Duro Ai Tana Le Tana Le Pye Ra Bari Chien Ma Duro ဒီလူစုခွဲမှန်ပါ냐ဟိုတဏှာနဲ့ပြင်မယ်အဲ့လိုမျိုးပြောတာလည်းလောကမရှိဘူးသူတို့ကြားခဲ့ရတဲ့တွေးတွေဟာမြမပြည်မှာတပါတီစနစ်ကျဆုံးအောင်ပြည်သူတွေကိုနိုင်ငံရေးအသိလှုပ်နှိုးခဲ့တယ်ဆိုရင်မမှားနိုင်ပါဘူး DPN နောက်ပိုင်းမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးတိုက်ပွဲတွေဟာယနေ့ထက်တိုင်ရှိနေခဲ့တာပါအဲဒီနေ့ကိုမြန်မာနိုင်ငံလူ့အခွင့်အရေးနေ့ဒါမှမဟုတ်ကိုဖုံးမော်နေ့လို့ဒီမိုကရေစီရေးလှုပ်ရှားသူတွေကဂုံပြုတ်တတ်မှတ်ပါတယ်ဖုံးမော်ကဲ့သို့ကိုစိုးနိုင်ကဲ့သို့မြန်မာမယ်ဒီကြောင်းပြပြန်ဝအတွင်းမှာပါဒီစစ်အာဏာရှင်စနစ်ရဲ့အသက်ဖြတ်ခံရမဲ့ဆိုတာကိုအဓိကခေါ်နှိုးခြင်းတ
ကျွန်တော်တို့ကျောင်းသားတူရောအနိုင်ငံကောင်းဆောင်တူအားနေပေါ့ဒီဘုံဘုံမျိုးတမန်ချင်းဖြစ်တယ်လို့အဲ့လိုကြောင့်ထင်ပါတယ်မြန်မာနိုင်ငံရေးတမိုင်းမှာတိုင်းတစ်ပါးကျွန်ဘွားကလွတ်မြောက်ရေးစစ်အာဏာရှင်တွေလက်ထက်လူခွင့်ရေးတရားမျှတရေးစတာတွေအတွက်ဆင်နွှဲခဲ့တဲ့တိုက်ပွဲတွေမှာကျောင်းသားတွေရဲ့သွေးတွေခက်ဆက်ဆက်ပေးဆက်ခဲ့ရတယ်ဆိုတာဘယ်သူမှငြင်းလို့မရနိုင်ပါဘူးပြည်သူ့
ဆက်ဆက်အာဏာရှင်တွေကိုတော်လှန်ခဲ့တယ်။ဒါဟာចောင်းသားစိတ်တက်။အထူးသဖြင့်ကျွန်တော်တို့ဗမာနိုင်ငံရဲ့ចောင်းသားတုရဲ့ထူးခြားတဲ့လက္ခဏာ Acting Secretary General of the United Nations returns from his conference with Fidel. အခုလိုကဘာတိမြန်မာတိပုံကိုတွေကိုမဆလမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခေတ်မှာနေရာမပေးအတိအမှတ်မပြုခဲ့တာပြီးကြောင့်ចောင်းသားတွေနဲ့ဆရာနာရှင်တွေထိတ်တိုက်တွေ့ခဲ့ရပါတယ်။ဥဒ္ဒဆိုတာကဘောကမဝင်ဘူး။နော်ပညာတတ်ကြီးတယောက်နော်တက္ကသိုလ်အတ္တမကနဲ့လည်းဝေးကွာတဲ့သူတယောက်မဟုတ်ဘူး။ဆရာကြီးတယောက်လို့လည်းပြောလို့ရတယ်။အဲ့တော့အဲ့လိုလူပုံကိုတယောက်ရဲ့အပေါ်မှာဖခင်လိုပဲဖြစ်စီပမောခချင်းတယောက်အနေထားမှလည်းဖြစ်စီပညာတဲ့အတိုင်းဝန်ကိုစားပြုတဲ့ကိုယ်တက်ရှိတဲ့လူတယောက်ရဲ့အတုပဘူမှနာရီးကူမှကျွန်တော်တို့ကမပုတ်ရေးဘူးဆိုရင်ဒီခေတ်မှာရှိတဲ့လူတွေကဘာတွေလဲဆိုတော့ကျွန်တော်တို့က appreciate လုပ်ချင်အဲ့ဒီတော့ကျွန်တော်တို့ကတစ်ခုလုံးဆိုင်ရာဖြစ်ပေါ်လာအောင်ကျွန်တော်တို့အဆောင်တွေကျောင်းသားတွေအချင်းစူးစမ်းရင်းနေအဲ့ဒါပါဝင်လာတာတခုဆရာကြီးတကယ်ကိုတော်မှားရဲ့နှစ်တရာပြည့်ပွဲကျွန်တော်တို့လုပ်ကြဖို့စဉ်းစားတယ်စဉ်းစားတဲ့အချိန်မှာစစ်အာဏာရှင်ပေါ့ဗျာအဲ့ဒီတော့ကတော့မဆလတပါတီအာဏာရှင်စနစ်ပေါ့ဒီကပုံနေဝင်းဟာဒီပွဲကိုလုံးဝမလုပ်ရဘူးဆိုတော့မှတားလိုက်တယ်တားလိုက်တော့ကျွန်တော်တို့ကဒီကိစ္စမှာစဉ်းစားတယ်စဉ်းစားတော့ကျွန်တော်တို့မဖြစ်ဖြစ်အောင်လုပ်မယ်ဆိုတော့မှဆုံးဖြတ်ကြတယ်ဆုံးဖြတ်ကြတာမှာအရင်းငါအကြောင်းကနှစ်ခုဖြစ်တယ်တစ်ခုကတော့ဆရာကြီးသခင်ကိုတော်မိုင်းလို့အမပီအတွက်အင်တန်တန်မှုကြီးတဲ့ငင်းချမ်းရေးအတွက်အင်တန်တန်မှုကြီးတဲ့ဒီနေ့အချိန်နေသည့်ဘယ်တော့မှအဟုပဲမေ့ပြောက်ပြစ်လို့မရတဲ့တဲ့မေ့ပြောက်ပြစ်ဖို့မသင့်တဲ့ဒီဆရာကြီးကိုဒီစစ်အာဏာရှင်စနစ်ကကျွန်တော်တို့လာတားယုံနဲ့ကျွန်တော်တို့ဘာပြစ်လို့မလုပ်ဘဲနေရမှာလဲဒီကိစ္စကျွန်တော်တို့လက်မခံနိုင်ဘူးအဲ့တော့ဆရာကြီးကိုဂုံပြုတ်ဖို့ကျွန်တော်တို့ဘလို့ပဲဘယ်လောက်အချင်းကြီးတွေပေးရကြောင်းထုတ်ပဲခံရကျွန်တော်အဖမ်းမဲခံရဒီတိုက်ပွဲအတွက်မှကျွန်တော်ဝယ်သေးပဲသေးသေးကျွန်တော်ဒီပွဲဝင်ဖြစ်မနေလုပ်မယ်ဆိုတာကျွန်တော်တို့ဆုံးဖြတ်ချက်ကြတယ်ဆွေဆဆစ်လူတို့လှုပ်ရှားမှုကိုစစ်တပ်ကအာဏာသိမ်းဖြိုခွင်းလိုက်ပြီးမှចောင်းသားတွေရဲ့လှုပ်ရှားမှုကရပ်တန့်မတော့ပါဘူး1996ဒီဇင်ဘာမှာចောင်းသားတွေကိုကိုစားပြုတဲ့သင်္ကေတဖြစ်တဲ့ចောင်းသားသမဂ္ဂကိုတောင်းဆိုတဲ့ဆန္ဒပြပွဲတွေပေါ်ပေါက်လာပါတယ်ចောင်းသားတွေနဲ့ရဲတွေနဲ့ဖြစ်တဲ့ပြဿနာအောက်တိုဘာမှာဖြစ်သွားတာအဲ့မှာဟိုចောင်းသားတွေကိုចောင်းလာနားလိုက်တယ်ရဲတွေကအရေးကြီးမှုကျွန်တော်မသိရတော့ဒီမှာကျွန်တော်တို့ကိုစားပြုမဲ့ဖွဲ့စည်းတာမှုကိုသွားပြီးမှုကိုဘဝကိုစာဖွေရတော့မှကျွန်တော်သိလာတယ်။အဲတော့ကျွန်တော်တို့ကျောင်းသမဂ္ဂတောင်းဆိုကြတာ။ဆိုရကကျောင်းတွေကိုပိတ်ပစ်လိုက်ပါတယ်။1998မှာပြည်သူ့တွတ်တော်ကိုစားပြုကော်မတီကိုထောက်ခံတဲ့ကျောင်းသားဆန္ဒပြပွဲတွေဂျိုးကြဂျိုးကြပေါ်လာပြီးဆန္ဒပြကျောင်းသားအတော်များများနှစ်ရှည်ထောင်နိုင်တွေချမှတ်ခံရရပါတယ်။
တက္ကသိုလ်တွေကိုမြို့ပြင်ပြောင်းရွှေ့လိုက်ပြီးကျောင်းသားတွေကိုထိန်းချုပ်ဖို့ကြိုးစားပေမဲ့လေ2009စက်တင်ဘာရဟန်းတန်ဃာတော်တွေမြစ်တာဖို့ကြွချီရမှာပြည်သူတွေရောကျောင်းသားတွေပါလက်တွဲပါဝင်လာပြီးကျောင်းသားတွေကပြည်တွင်းမှာကျောင်းသားတက်မကကိုပြုတ်ဝက်ဖွဲ့စည်းလိုက်နိုင်ပါလေဒီစက်တင်ဘာတော်လိုင်းရေးမှာလူလူနဲ့အတူကျောင်းသားတွေလည်းပါဝင်လာခဲ့တယ်တချို့ကျောင်းသားတွေဆိုရင်ပေါ့ဒီဆောင်ပွဲကမ်းကိုတော့ဆွန့်ခွာပြီးတော့ဒိုက်ပါပါဝင်ခဲ့ကြတယ်အဲ့လိုပဲရှေ့ဆက်ဆက်မျိုးဆက်ကျောင်းသားတွေကလူမျိုးပါဝင်ခဲ့တဲ့အချိန်မှာဒါကျွန်တော်တို့အချိန်ခါရောက်လာတဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းကျောင်းသားတက်ဦးဖြစ်တဲ့အတွက်ပါဝင်ခဲ့ပါတယ်ဒီမှာဒါဘာကိုပြတာလဲဆိုလို့ရှိရင်စစ်အာဏာရှင်စနစ်ရှိနေသမျှအဖိခိတ်အဖိနှိတ်ခံနေရတဲ့ကျွန်တော်တို့လူငယ်ဒီမြန်မာပြည်သူတွေဟာဘလို့မှတုံ့လုံချင်းကြောက်လန့်ချင်းမရှိဘဲနဲ့အရေးကြလို့ရှိရင်စစ်အာဏာရှင်စနစ်ကိုဆန့်ကျင်ဖို့ရတဲ့တိုက်ပွဲတွေအတွက်မှာပါလာတယ်ဆိုတာကိုကျွန်တော်တွေ့ရတယ်တင်းကျပ်တဲ့ဥပဒေတွေကိုပြဋ္ဌာန်းပြီးအုပ်ချုပ်သူတွေကိုမတော်လှန်နိုင်အောင်လှုပ်ထားပေမဲ့မတရားအဖိနှိတ်ချုပ်ချယ်မှုတွေရှိနေသေးသရွေ့ဒိုင်းပြည်အသီးပွင့်တွေဖြစ်တဲ့ចောင်းသားလူငယ်တွေဟာခေါင်းငုတ်ခံနေတဲ့သူတွေမဟုတ်ဘူးဆိုတာကတော့မြန်မာသမိုင်းစာမျက်နှာတွေကသက်တည်ပြနေပါတယ်ခင်ဗျာဒီမှာပြန်မဆွေးနေတဲ့1962စစ်အာဏာရှင်စနစ်စပေါ်ကလေးကပထမဦးဆုံးဆန့်ကျင်တာဒီဘာသာသားနဲ့ចောင်းသားလူငယ်တွေဖြစ်တယ်တမကတွေဖြစ်တယ်ဒီအတွက်လည်းစစ်အာဏာရှင်ဆက်ဆက်ကဒီကနေ့အထိကျောင်းသားလူငယ်တွေရဲ့လှုပ်ရှားမှုကိုသူတို့ကကြောက်လန့်တုံ့နှုတ်လို့ရှိတယ်။အမြဲတမ်းနဲ့အကြမ်းဖက်ဖိနှိပ်ဖို့ကြိုးစားတယ်။ဒါပေမဲ့ဘယ်တော့မှအကြမ်းဖက်ဖိနှိပ်ဖြိုခွဲလို့ရမှာမဟုတ်ဘူး။ဘာသာစိတ်ဓာတ်၊သမဂစိတ်ဓာတ်၊ကျောင်းသားစိတ်ဓာတ်ကအမြဲတမ်းရှင်လန်းနေမှာဖြစ်တယ်။တိုင်းတစ်ပါးကျွန်းစစ်တပ်ကျွန်းဘယ်ကျွန်းမှမခံတောင်းလန့်ဟိတ်ကျောင်းနိုင်ရတဝိုက်တောင်းလန့်ပြန်